အားလုံးပဲမင်္ဂလာပါရှင်တနင်္ဂနွေမှာရှိတော့ရင်းနှီးငယ်လေးတွေရဲ့ဖီဖီမမီတွေအားလုံးရဲ့ကျမတို့ရဲ့မြန်မာ homeschooling page ကိုကြည့်ရှုအားပေးနေတဲ့ဒီကောင်ကိုဆင်ခင်ပြအားကျမ်းမာရှင်းလန်းကြပါလိမ့်ရှင်ကျမကတော့တီချာတက်ဖြစ်နေဖြစ်ပါတယ် BFEC International Brief School and Montessori Center ကိုရန်ကုန်မြို့မြောက်ဘုံမြို့နယ်မှာပြီးခံဖွင့်လှစ်ထားတာဖြစ်ပါတယ်ရှင် ဒီခုလို stay home ကာလမှာတာတာမီမီလေးတွေအကုန်လုံးနဲ့အိမ်ကြီးကြီးနေလောက်ပါပြီအဲ့တော့ကျမတို့ဒီထူးချွတ်ထက်မြက်တဲ့လူတော်လူကောင်းတူဦးဖြစ်ဖို့ဆိုတာဒါလူဘဝရဲ့အရေးကြီးဆုံးခြေဦးအစောပိုင်းနဲ့ကာလတွေမှာပဲဖြစ်ပါတယ်ရင်းနှီးငယ်တွေရဲ့ဖွံ့ဖြိုးတိုးတက်မှုဟာနေဖင်ရက်ဆက်တရက်နဲ့တရက်ဖွံ့ဖြိုးတိုးတက်လို့ရှိပါတယ်ဖင်ဖက်မပြတ်အဲ့တော့ဒီကလေးလေးတွေရဲ့ဒီ stay home ကာလမှာသူတို့ရဲ့ဒီဖွံ့ဖြိုးတိုးတက်မှုတွေကိုမနှောက်နေရဖင်ရန်ကျမဒီချက်ပြင်ဆင်နိုင်တယ်တနိုင်ငံလုံးမှာရှိတဲ့ ဒီကျွမ်းကျင်တဲ့မိဘတွေစုပေါင်းပြီးတော့မှဒီမြန်မာ homeschooling page ကိုတည်ထောင်ပြီးတော့မှမနေ့ဖြန်24ရက်နေ့ညနေ9:00ကစပြီးတော့မှနေ့တိုင်းနေ့တိုင်းဒီဖိဖိမိမိတွေတီရှူလေးလာပြီးတော့မှကိုယ့်ရဲ့ရင်းနှီးငယ်လေးတွေကိုအိမ်မှာပြန်လဲအကျိုးရှိရှိလေ့ကျင့်ပေးဖို့အတွက်ဗီဒီယိုလေးတွေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် မိဘတွေတီချင်တဲ့ဒီအကြောင်းအရာတွေအကုန်လုံးကိုမေးမြန်းချင်တာတွေအကုန်လုံးကိုကွန်မန့်ဘော်တော်မှာ၎င်းချက်ဘောက်မှာ၎င်းမေးမြန်းလို့ရပါတယ်ကျမအနေပြီးတော့မှအားလုံးစုစည်းပြီးတော့မှအကုန်လုံးကိုပြန်လဲတင်ပြပေးမှာဖြစ်ပါတယ်ရှင်နောက် အခုကျမတို့ရဲ့ဒီမြန်မာ homeschooling page ကိုတည်ထောင်ခြင်းဒီတနင်္ဂနွေလုံးမှာရှိတော့ရင်းနှီးငယ်တွေရဲ့ဖွံ့ဖြိုးတိုးတက်ရေးကိုဆွေးနွေးပြီးတော့မှလုပ်ဆောင်ပေးနေတာဖြစ်တဲ့အတွက်တနင်္ဂနွေလုံးမှာရှိတော့ဖိဖိမေမေတွေမတိရလေအောင်မတိရလေမတိရလေမဖြစ်ရလေအောင်ဒီဇာတ်ရံချက်လေးလည်းလုပ်ပေးပါလို့တောင်းဆိုရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်